ချက်စီအကူကဘဲလူထက်ထက်ဘဲကစားသမားထက်ထက်ဒီပုံစံမဲထွက်လာမှာအရှိအသေးမှရှိတဲ့ဘဲကစားသမားထက်ထက်ဒီပုံစံမဲထွက်လာမှာဖြစ်ပါတယ်မင်္ဂလာပါ CPTV YouTube Channel ကိုစောင့်မျှော်ကြည့်ရှုအားပေးနေကြတဲ့ Brother တွေအားလုံးပဲမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေပေါ့နော်ဆိုအခုကျွန်တော်မနက်နိုးနိုးချင်းပဲထိုင်စဉ်းစားနေပေါ့နော်ချက်စီတင်ဘာဒီမှားနေလဲဘာကြောင့်ဒီလောက်ထိဟိုဖြစ်သွားတယ်လဲပေါ့နော်တချို့ကလည်းကျွန်တော် brighter နဲ့ပွဲစဉ်အတွက်ဒီရှုံးခဲ့တဲ့အပေါ်မှာပြန်ပြီးတော့သုံးသက်ပေးပါဦးဘာညာပြောကြရဲညီကိုရဲသုံးသက်စရာတော့မလိုပါဘူးလက်ရှိ Chelsea တင်းရဲ့အဆင့်အတန်းကအလေလက်အသင်းရဲ့အောက်တဆင့်တော့နေနေတဲ့အနေအထားမျိုးမှာဖြစ်သွားပြီပေါ့နော် front lambda ပြောသလိုပဲသူမပြောလဲကျွန်တော်တို့မြင်နေရတာပါပဲဘောလုံးရဲ့ basic ကြတဲ့အခြေခံအချက်လေးတွေဖြစ်တဲ့ touch လေးတွေပြီးရင် 1-to-1 pass လေးတွေအဲ့ဒါလေးတော့မှန်အောင်မလုပ်နိုင်ဘူးလေ brother တို့။နော်။ကြံနဲ့တက်တက်ကအကြီးတွေကိုပြောဖို့ဆိုတာကမဖြစ်နိုင်တော့ဘူးလေ။အเจ้าသားတွေလိုပေါ့ဗျာနော်။ဆိုတော့ဥမာလူငယ်တန်းအဆင့်လောက်ရှိတဲ့အเจ้าသားကိုကျွန်တော်က9တန်း6တန်းစာသွားတင်လို့မရသလိုပဲပေါ့နော်။အခု Chelsea သင်းရဲ့ကစားသမားတွေရဲ့ရည်သွေးက level ကအဲ့လောက်ကိုပြန်ကျသွားတာရဲ့တော်တော်လေးကြောက်ဖို့ကောင်းတယ်။အနာဂတ်မှာ Chelsea သင်းနေနဲ့တော်တော်လေးစိုးရိမ်ရတယ်လက်ရှိသွားနေတဲ့လမ်းကြောင်းအရဆိုရင်ဘလို့မှ Chelsea အသင်းဒီအကောင့်ဘက်ကိုဥမတည်နိုင်တော့ဘူးကျွန်တော်ထင်တယ်ပြဿနာအလုံးရဲ့အခြေခံကတော့ပိုလီလိုပဲကျွန်တော်စဉ်းစားကြည့်တာအဲ Graham Potter လေးတစ်ဖက်ကပြန်ကြည့်ရင်တနာဖို့ကောင်းတယ်သူ့ဘာလို့ Brighton မှာနေနေအကောင်နော်တနာဖို့ကောင်းတယ်ဆိုတာဟိုဟာပါစကားအဖြစ်ပြောတာပါသူလည်းအကျိုးမြတ်ရှိလို့လာတာပဲလေဒါပေမဲ့ပြောချင်တာ तू brighter မှာဆက်နေဒီလောက်ထိ तू လည်းဟိုမြစ်တာပို့ခံမှာမဟုတ်အဓိကတော့တော့ပိုလီမန်ချက်စတာစီးတီးလို့ Guardiola လို့နီးပြမျိုးကိုရအောင်ခေါ်ပါလားမဟုတ်ရင်တော့မှအရေးသွေးမြင့်တဲ့နီးပြကြီးကိုခေါ်ပါလားဟုတ်တယ်မလားဆိုတော့သူတို့မှာဘာ vision ဘာ plan ရှိလဲတော့မသိပေမဲ့ Thomas Tuchel ကိုထုတ်ပြီးတော့ Graham Potter ကိုစခန့်ကလေးကအကြီးမားဆုံးအမှားကြီးကိုစလုပ်တာပဲ။ပြီးရင်အသင်းရဲ့တာဝန်ရှိသူတွေကိုမြ мян ဆန်ဆန်ကြီးယာရုတွေထုတ်ပြစ်လိုက်တာ။အဲ့ဒါလေတော်တော်မှားတဲ့အချက်ပဲ။အခုသူပြန်ခေါ်ထားတဲ့ Driver အဖွဲ့ဝင်တွေကိုကျွန်တော်သဘောကျပါတယ်။နော်။တကယ်လက်ဆောင်ထက်တဲ့ခေါ်ယူမှုတွေရှာဖွေမှုတွေအကျိုးပြုမှုတွေသူတို့ရဲ့တက်ဆိုင်ရန်ကလပ်သင်းတွေထောက်လှုပ်ခဲ့တဲ့လူတွေကိုပဲအခုသူနာပါသူပြန်ခေါ်တာဒါပေမဲ့ Chelsea ကိုနှစ်ပေါင်း20လောက်တိဆောက်ထားတဲ့အတွေ့အကြုံရှိတဲ့လူတွေကိုမြ мян ဆန်ဆန်ကြီးဗျာမြ мян ဆန်ဆန်ကြီးလှုပ်လိုက်တာပေါ့6လတော့မထားအောင်နဲ့တူတယ်ဆိုအဲ့ဒီလိုလှုပ်လိုက်တဲ့အရာတွေကစတာပဲအဲ့တော့ပြဿနာကတော့ပိုလီကိုတိုင်းဖြစ်နေတယ်နော်ကျွန်တော်ဒါနိုင်ငံခြား page တွေမှာလည်းရေးလာတာတွေ့တယ်လို့ကျွန်တော်ကိုယ်တိုင်လည်းဒီအချက်ကိုမငင်းချင်ဘူးတကယ်တော့ပိုလီပဲဆိုတော့ 2K ကိုထုတ်တဲ့ကာလမှာအသာသမားလိုအပ်ချက် Chelsea အသင်းမှာရှိနေတယ် 2K လည်းရှိတဲ့လူနဲ့မနေ့လုံနေရအဲ့တော့ဒဏ်ရာ saturation တွေတော်တော်များနေတာပေါ့နော်ဆိုတော့အဲ့ဒီလိုမျိုးဖြစ်နေတဲ့အချိန်မှာ 2K လိုမျိုး plan A plan B plan Cရှိတဲ့နီးပြမျိုးကောက်ထုတ်လိုက်တယ်။ Okay ။သူကပိုင်ရှင်မဲ့လေ။ဗာတက်နိုင်ပါ။ So Graham Potter ကိုခတ်လိုက်တယ်။ Graham Potter ကိုခတ်လိုက်တဲ့အချိန်မှာ Chelsea မှာရှိတဲ့ကစားသမားပုံစံနဲ့ Graham Potter ရဲ့လာရနေရပြန်စင်းစားကြည့်ရဘလို့မှမသက်ဆိုင်ဘူး။သူတို့ကဒါဟိုအနာဂတ် plan မှာ Graham Potter တင့်လို့တဲ့နီးပြလို့ပြောပေမဲ့Chelsea ရဲ့အစုဖွဲ့နဲ့ Graham Potter ရဲ့ philosophy နဲ့ဘလို့မှမကိုက်နိုင်ဘူး။အဲကြောင့်လဲ Chelsea ရဲ့ဒီ Graham Potter စတင်ခိုင်းတဲ့အစပိုင်းလေးတွေမှာဟုတ်တယ်လို့လူမျိုးဖြစ်ခဲ့ပေမဲ့နောက်ပိုင်းမှာကျွန်တော်တို့ပြဿနာတက်ခဲ့တယ်ပေါ့နော်ပြဿနာဖြစ်သွားတာ။ဘလို့မှ Graham Potter နလန်ထူအောင်မလုပ်နိုင်ဘူး။တကယ်တော့ဒီကျွန်တော်တို့နောက်ပိုင်း Graham Potter ထွက်ခွာခံရနီးမှလဲဟိုသူဒီလက်ရှိ front lambda ထပ်ပူတာတဲ့ကစားကွက်အခင်းချင်းမျိုးလေးတွေရှိခဲ့တယ်။ဒါပေမဲ့ကစားသမားတွေကလိုက်မကစားနိုင်တော့လုံးမပါခဲ့ပြီပေါ့နော်။ပြောရမယ်ဆိုရင်ဘယ်လိုဖြစ်နေလဲဆိုတော့ဟို
အိမ်ကအဲ့လိုမျိုးရံမဲဖြစ်နေတဲ့အိမ်တအိမ်လိုပေါ့နော်သားသမီးတွေကယူမဆိုင်နိုင်သလိုပဲဟိုချက်စီအသင်းကလည်းဟိုအဲ့လိုမျိုးနီးပြအပြောင်းလဲဒရိုက်တာအဖွဲ့တွေရှောက်လုပ်နေရင်းနဲ့ဟိုအသင်းမှာရှိတဲ့ကစားသမားတွေကို training လုပ်တဲ့နေရာတွေဘာတွေမှာနော်အများကြီးအားနေသွားသလားပေါ့ကစားသမားတွေကဘလို့မှမလိုက်နိုင်တော့ဆိုတော့အခုလမ်ဘတ်ကပိုဆိုးတယ်ကွာပိုဆိုးတယ်ကွာဆိုပြီးညီကိုတွေအော်နေတာဒါပဲလမ်ဘတ်ကဂရန်ပေါ်တာလောက်နီးစနစ်ပိုင်းဆိုင်ရာနဲ့ကစားကွက်ခင်းချင်း plan A plan B တွေမှာအများကြီးအားနေတာပေါ့သူတိသတားကြီးအားနေတာပေါ့ Everton ကိုလှုပ်လိုက်တာပဲကြည်လေဆိုတော့သူဒီ legend ဖြစ်တယ်ဒီအသင်းရဲ့အသွေးအသားဖြစ်လို့သာပြန်လာခဲ့ပြီမဲ့တကယ်တကယ်တမ်းသူ့မှာကစားသမားတွေကိုတေချာတင်ပြပို့ချနိုင်တဲ့အနေထားမျိုးမှာမရှိတော့ပြီးသွားပြီပေါ့ဒီအသင်းကကစားသမားတွေကိုယ်တိုင်ကလည်းတော်တော်လေးဒီဘောလုံးနဲ့ဆိုင်တဲ့တက်ကနစ်တွေကြဆင်းသွားတဲ့အချိန်မှာနီးပြကိုယ်တိုင်ကလည်းဘာတတိကယ်မှထူးထူးခြားခြားမလုပ်နိုင်တဲ့အချိန်မှာသွားပေါင်းဆက်လိုက်တော့ကျွန်တော်တို့အသင်းကသွားပြီပေါ့ဒါပေမဲ့ကျွန်တော်မနေ့ကထိုင်ပြီးတော့တွက်ကြည့်ရပါတော့တန်းတော့မစင်းနိုင်ဘူးတန်းတော့မစင်းနိုင်ဘူးလို့ကျွန်တော်ထင်တယ်ဒါပေမဲ့လက်ကျန်ခုနှစ်ပွဲကိုတော့အောက်လိုပဲစားတော့သွားလို့တော့မရဘူးပေါ့ကန်တရားကအရန်မျက်နှာသာပေးပြီးတော့အခုအဆင့်18ကအတင်းသာခုနှစ်ပွဲလုံးနိုင်သွားရင်တော့နားကားမှာပေါ့နော်ကျွန်တော်ကခုနှစ်ပွဲလုံးမနိုင်တဲ့ပုံစံမျိုးနဲ့တွက်ထားတာပေါ့နော်ဆိုတော့ကျွန်တော်တွက်ချက်မှုရဆိုရင်တော့တန်းတော့မစင်းဘူးအစင်းကတော့15 16လောက်နဲ့တော့တိမ့်သွားနိုင်တယ်ဆိုတော့ဒီရဒီကပြိသက်တွေကပြန်ပြီးတော့ကိုယ်အသင်းကိုအားကိုးရမယ်အားကိုးရမှဖြစ်တယ် sorry အားပေးရမယ်အချိန်ပြန်ပြီးတော့ sport လုပ်ရမယ်အချိန်အသင်းကပြိသက်တွေကိုပြန်အားကိုးရမယ်အချိန်ဖြစ်တယ်လို့ထင်တယ် Brighton နဲ့ပွဲပြီးမှလည်း top 4 လေးနဲ့ Chelsea ပြိသက်တွေအချင်းများခဲ့တယ်ပေါ့နော် all hit ခဲ့တယ်လို့လည်းကျွန်တော်သိရတယ်ဆိုတော့ကျွန်တော်ချက်စီပြိသက်တွေရေးလိုက်တော့မှားပြီပေါ့နော်အလိုက်မှားပြီလို့ကျွန်တော်တို့ ਨੇ ပြောလို့ရတယ်ကျွန်တော်လဲကျွန်တော်ပြောလို့ပဲလေဝါသနာရယ်တကယ်ဒီအသင်းကိုချစ်တဲ့စိတ်ရဲ့ကြောင့်အားပေးနေပြီမဲ့လက်ရှိဒီကောင်တွေရဲ့လုပ်ပုံဂိုင်ပုံကကျွန်တော်တို့ရဲ့စိတ်ဓာတ်ကိုပါတော်တော်လေးထိခိုက်စေတယ်ပေါ့နော်ပြောချင်တာအိပ်ပဲကောင်းမလွဲပါနဲ့ကျွန်တော်ချက်စီကိုပဲအားပေးမှာဟိုအဆုံးထိကျွန်တော်ချက်စီကိုပဲအားပေးမှာပါဒါပေမဲ့ကျွန်တော်ရဲ့မန်ဒယ်နည်းနည်းလေးဟီးပြန်လောက်ရမယ်အနေထားမျိုးလေးတွေရှိတယ်လို့ကျွန်တော်ထင်တယ်ပေါ့နော် break up ပြန်လောက်ရအောင်ပဲဗျာကျွန်တော်လည်းခဏ break တင့်တယ်လို့ကျွန်တော်ထင်တဲ့အတွက်ဒီရပိုင်းလေးမှာကျွန်တော်နည်းနည်းပျောက်ကောင်းပျောက်နိုင်ပါတယ်ပျောက်ကောင်းပျောက်နိုင်ဆိုတော့ကိုအသင်းကိုကျွန်တော်ထားခဲ့တာမဟုတ်ဘူးနော်ကျွန်တော်ကိုပါကိုအားပေးနေမယ်အားပေးနေမယ်ဟို line ပေါ်မှာမရောက်ကောင်းမရောက်တာတို့ပါလို့ဖြစ်နိုင်တယ်အဲကျွန်တော်ဗီဒီယိုရိုက်ဖို့ကိုကျွန်တော် feeling မလာလို့ညီကိုတို့နဲ့တွေ့ရမှာလဲကျွန်တော်အားမရှိဘူးညီကိုတို့လည်းအားနာတယ်တော့ဆိုတော့ကျွန်တော်3-4ရက်လောက်ကျွန်တော်ပြန်ပြီးအားမွေးပါအောင်မယ်ဘာလို့ဆိုမင်းညဆိုအိတ်တော်မပြောအိတ်မတ်တွေလည်းမတ်ပြန်သိရမှာလူကကျမ်းမာကြီးပါထိခိုက်နိုင်တဲ့အနေအထားမျိုးဖြစ်နေတယ်ဆိုတော့နားလည်ပေးကြဖို့ကျွန်တော်ဒါဗီဒီယိုမှာတခါလေးပြောချင်တာပေါ့နော်ခုနကအတိုင်းကျွန်တော်ပြန်ပြောရင်problem นี่แหละอสาตอบผู้เลยเว้ยဖြစ်တယ်ဒီကိစ္စကိုတော့ဖို့လीပဲပြန်ပြီးဖြည့်ရှင်းပေးရမှာဖြစ်ပါတယ်သူလည်းဒီအသင်းကိုတာဝန်ယူထားတာဖြစ်တယ် business ဘိုင်းရလည်းထီချင်းထီသူလည်းပို့ထီมาဗောเนาะဆိုတော့အမြန်ဆုံးဘောလုံးနီးစနစ်ဘိုင်းနေကြွယ်ဝပြီးတော့ကစားသမားတွေကိုတင်ပြနိုင်တဲ့လူလက်ထဲကိုအမြန်ဆုံးအပ်ဖို့လိုနေပါပြီကျွန်တော်ကစားသမားတွေဟာစာနဲ့အရန်ဝေးနေတဲ့ចောင်းသားလိုပဲပါမောမရေးတတ်မဖတ်တတ်ဖြစ်ကုန်ပါလိမ့်မယ်တခြားသိနေရအရန်တိုးတက်နေတာနီးစနစ်ရနှစ်ချက်ရှိတယ်ဗျလောစဲရိုးရိုးလေးပဲတွေးလိုက်ကျွန်တော်ပြောပြမယ်အများကြီးမဟုတ်ရိုးရိုးလေးပဲတွေးလိုက်ဘောလုံးမှာအခြေခံနှစ်ချက်ပဲတိုတယ်ဖုတ်ဘောပိုဇီရှင်နယ်ပလေးနော်ဘောလုံးကိုကာယပြီးတော့ပြိုင်ဘက်ကိုစိတ်ကြိုက်ခြေလှယ်တဲ့ပုံစံမျိုးနဲ့ကစားမှာလားဒါမှမဟုတ်အဲ့အရာကိုစန့်ကျင်တဲ့ဟိုစီမော်ရီညိုတို့လက်ရှိဒီအေဂိုစီမိုနီတို့ပြောသလိုမျိုးနော်ဒိုစီမော်ရီညိုပြောရဆိုရှင်းရှင်းလေးမင်းဘောလုံးအရန်လိုချင်အိမ်ထိလိုဝါငါသုံးမှာပဲယူမယ်ဆိုတဲ့ပုံစံမျိုးနော်အဲ့ဒီ positional play ကိုပြန်ပြီးတော့ counter လုပ်မဲ့ပုံစံပေါ့
ဘာလို့လဲဆိုတော့ positional play အရန်အောင်မြင်ခဲ့ပါတယ်ဆိုတော့အရန်လှပညံ့ညောပြီးတော့ပရိသတ်တွေကိုအရန်ဆွဲဆောင်မှုပေးနိုင်ပါတယ်ဆိုတော့ positional play ကိုအရန်အောင်မြင်လုပ်နိုင်ခဲ့တဲ့ Netherlands final ရောက်ခဲ့တာတောင်ဒါကျွန်တော် West Germany နဲ့တွေ့တဲ့အချိန်မှာဟိုဘက်က aggressive man marking ပြီးရင် floating midfield ပါညာအဲ့လိုမျိုးနီးနဲ့ပြန်ကစားပြီးတော့အနိုင်ယူသွားနိုင်သေးရပဲပြောချင်တာဟို Guardiola လိုမျိုးposition နဲ့ play sort တဲ့နီးပြမျိုးမှเนาะ Manchester City လိုမျိုးလုံနိုင်မရမဟုတ်ဘူး Brighton လိုမျိုးလုံနိုင်မရမဟုတ်ဘူးတကယ်ကိုပိုင် plan နဲ့ကိုပိုင် strategy နဲ့ကိုပိုင် technique ကိုပိုင် tactical နဲ့တွားနိုင်ရင်လေเนาะဒီ position နဲ့ play ကို break out လုံနိုင်ရင်လေကျွန်တော်ကအနိုင်ရလက်ဆိုရလာမှာပဲเนาะဆိုတော့အရန်ကြီးဟိုအစွဲမထားပဲနဲ့တကယ်ကိုပိုင်ဟန်ရှိတဲ့နီးပြမျိုးထည့်လိုက်တဲ့ ਨੇ เนาะအန်ရီမာနေဂျာစမန်မလုံမနေနဲ့အဲ့လိုပုံစံမျိုးပေါ့နော်နည်းနည်းလေးဟိုဘယ်လိုပြောမလဲနီးပြဆွဲလဲမထားဘဲနဲ့တကယ်အကောင်းဆုံးနီးပြတရားကိုရွေးချယ်နိုင်ပါစေလို့မျှော်လင့်နေနော်ကျွန်တော်တို့အခု River Plate နီးပြတော့ဆိုလဲမဆိုးနော်ဒါပေမဲ့ကျွန်တော်လည်းအရင် recommend မပေးရဘူးတို့ကြ Chelsea ပြိတ္တတွေရတယ်အဲ့တပောက်ကရှိတယ်သိရမလားနည်းနည်းလေးမှားွားရင်တချို့ကြောင့်အရန်ဆဲတယ်ကျွန်တော်လည်းမကြိုက်ဘူးချင်းချင်းဆဲတာလေဆိုတော့ဒီလောက်ဆိုရင်ကျွန်တော်ရဲ့ Chelsea အသင်းချင်းတွေကိုသဘောပေါက်ကြမယ်ထင်ပါတယ်ဘာမှဆက်ဖြစ်လာဖို့မရှိသလိုဒီရသည်ကလုံးဝပြီးဆုံးသွားခဲ့ပြီဖြစ်တယ်အစားသမားတွေရဲ့ mentality physical tactical ဘိုင်း technical ဘိုင်းအားလုံးဟာတုံ့ညဖြစ်သွားပါပြီကျွန်တော်တို့အသေးအကစားသမားတွေဟာတကယ်မင်းတို့ပြောပြော Brighton မနေ့ကမီတိုမာလောက်ကိုမကောက်ဟိုဘာမှဖြစ်ဘူးเนาะ Brighton 17ယောက်ကိုမှီတဲ့ကစားသမား Enzo Fernandez တို့လောက်ပဲရှိမှာအဲ့လိုဖြစ်သွားပြီ Chelsea ကအခုကဘယ်လူထက်ထက်ဘယ်ကစားသမားထက်ထက်ဒီပုံစံမဲထွက်လာမှာလက်ရှိအသေးမှရှိတဲ့ဘယ်ကစားသမားထက်ထက်ဒီပုံစံမဲထွက်လာမှာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့လက်လျှော့လိုက်ကြတာပေါ့အားတော့ဆက်ပေးတာပေါ့နော်လက်လျှော့လိုက်ကြပါတော့လို့ပြောရင်းနဲ့ပဲအားလုံးကိုကျွန်တော်တို့တွေနောက်မှပဲပြန်တွေ့ပါမယ်နော်အားလုံးပဲကျွန်တော်ကိုစောကိုအမြဲတမ်းအားပေးကြတဲ့ညီကိုတွေလည်းကျေးဇူးတင်ပါတယ်နော် CBB YouTube Channel ကိုလည်း Like and Subscribe လုပ်ထားကြပါအကောင်းဆုံးတင်ဆက်မှုတွေနဲ့ပြန်လာခဲ့ပါမယ်ကျေးဇူးပါ